လေးပြောင်းမှန်းဒီမက်ဖုန်းရဲ့စာပြင်ပြည့်ပုံမီလားအညစ်ကြေးတဲ့အစီအလေးကိုလက်ဆိုင်စွာတန့်စေပေးပါလေ။ကဲအခုကစပြီနိုင်ယူလိုက်ရအောင်။ယုံကြည်မှုအပြည့်နဲ့ကောင်းဆုံးစတင်လို့လေးပြောင်းမှန်းဒီ